စဉ်လေးအရာကချင်ပြည်နယ်နဲ့60ကြိမ်မြောက်ကချင်ပြည်နယ်နဲ့ကိုဂုဏ်ပြုတော်အဖြစ်ကချင်ပြည်နယ်နဲ့ဆိုတဲ့တခြင်းကိုဂုဏ်ပြုပြီးဆိုမှာဖြစ်ပါတယ်ကိုလထော်ဆောင်ရှောင်းနဲ့ KNO မြန်မာများကနေဒီစုဂုဏ်ပြုသွားမှာဖြစ်ပါတယ်ခုရှိနေလာလားဂျုံဖုံတော်နင်းထွေးဖဲခပ်တော်ခလုံးလိုက်နော်ဂျုံဖုံတော်ငါခွန်တဲ့カチン州の日を記念する歌があります。この歌をラトーシャンルーさんと慶応の日本のメンバーの方が歌ってくださいます。どうぞ聴いてください。Good